ကိုရီးယားကဘာလို့နိုင်ငံကွဲနေတာလဲ1930ခုနှစ်မတိုင်ခင်တုန်းကမြောက်ကိုရီးယားနဲ့တောင်ကိုရီးယားဆိုတာမရှိပဲကိုရီးယားအင်ပါယာဆိုတဲ့နိုင်ငံတစ်ခုတည်းဖြစ်ခဲ့တာပါ1930ခုနှစ်မှာတော့ဂျပန်ကကျူးကျော်ဝင်ရောက်လာပြီးကိုရီးယားအင်ပါယာကိုသူတို့ရဲ့နယ်မြေအဖြစ်သိမ်းပိုက်လိုက်ပါတယ်1945ခုနှစ်ဒုတိယကမ္ဘာစစ်မှာဂျပန်ရှုံးနိမ့်သွားတဲ့အခါကိုရီးယားကျွန်းဆွယ်ကနေအတင်းအကျပ်ထွက်ခွာခဲ့ရပါတော့တယ်။အဲ့ဒီအချိန်မှာဆိုဗီယက်ယူနီယံနဲ့အမေရိကန်ပြည်ထောင်စုတို့ကဒီကျွန်းဆွယ်ကိုထိန်းချုပ်ဖို့ဝင်ရောက်လာကြပါတယ်။ဆိုဗီယက်ကမြောက်ဘက်ခြမ်းကိုယူပြီးအမေရိကန်ကတော့တောင်ဘက်ခြမ်းကိုတာဝန်ယူလိုက်ပါတယ်။1948ခုနှစ်မှာအမေရိကန်ရဲ့အထောက်အပံ့နဲ့ပထမဆုံးသမ္မတဆင်မန်ရီဦးဆောင်တဲ့ကိုရီးယားသမ္မတနိုင်ငံ Republic of Korea ကိုတည်ထောင်ခဲ့ပါတယ်။တချိန်နဲ့မှာပဲဆိုဗီယက်ကလည်းကင်အီဆွန်ဦးဆောင်တဲ့ကိုရီးယားဒီမိုကရက်တစ်ပြည်သူ့သမ္မတနိုင်ငံကိုတည်ထောင်ဖို့ကြော်ထောက်နောက်ခံပေးခဲ့ပါတယ်။အဲ့ဒီနောက်မှာတော့အမေရိကန်နဲ့ဆိုဗီယက်နိုင်ငံလုံးကျွန်းဆွယ်ပေါ်ကမှပြန်လည်ထွက်ခွာသွားခဲ့ကြပါတယ်။1950ခုနှစ်မှာတော့ကင်အီဆွန်ကကိုရီးယားကျွန်းဆွယ်တစ်ခုလုံးကိုပြန်လည်ပေါင်းစည်းဖို့ရည်ရွယ်ပြီးမြောက်ကိုရီးယားစစ်တပ်ကိုဦးဆောင်ကတောင်ကိုရီးယားကိုစတင်တိုက်ခိုက်ပါတော့တယ်။မြောက်ကိုရီးယားကအရှိန်အဟုန်နဲ့ထိုးစစ်ဆင်ခဲ့တာကြောင့်ဘူဆန်မြို့ပတ်ဝန်းကျင်နေရာလေးကလွယ်လို့တောင်ကိုရီးယားနိုင်ငံတစ်ခုလုံးနီးပါးကိုသိမ်းပိုက်နိုင်ခဲ့ပါတယ်။မြောက်ကိုရီးယားဘက်ကကျွန်းဆွယ်တစ်ခုလုံးကိုပေါင်းစည်းနိုင်တော့မလို့ဖြစ်ခဲ့ပြီးအမေရိကန်နဲ့ကုလသမဂ္ဂတပ်ဖွဲ့တွေဝင်ရောက်ဆွတ်ဖက်လာပြီးမြောက်ကိုရီးယားစစ်တပ်ကိုတရုတ်နယ်စပ်အထိပြန်တွန်းထုတ်ခဲ့ပါတယ်။အဲ့ဒီအချိန်မှာတရုတ်နိုင်ငံကမြောက်ကိုရီးယားဘက်ကနေကူညီပေးခဲ့ပြီးရန်သူတွေကိုတာရီအိဒီဂရီမင်းစင်အထိပြန်ဆုတ်ခွာသွားအောင်လုပ်နိုင်ခဲ့ပါတယ်။ဒီစစ်ပွဲဟာ1953ခုနှစ်အထိကြာခဲ့ပြီးနှစ်ဖက်စလုံးကအဖိခတ်ရစရေးစာချုပ်မှာလက်မှတ်ရေးထိုးခဲ့ကြပေမယ့်တရားဝင်ငြိမ်းချမ်းရေးစာချုပ်ကိုတော့မချုပ်ဆိုနိုင်ခဲ့ကြပါဘူး။ဒါကြောင့်မို့လို့ဒီနိုင်ငံကြားမှာစစ်ပွဲဟာဘယ်အချိန်မဆိုပြန်ဖြစ်လာနိုင်တဲ့အခြေအနေမှာရှိနေတာဖြစ်ပါတယ်